ဒီမှာနောက်ဆုံးစိုက်တဲ့ဘူတာလေးတည်ရမှာနောက်ပါလေသူပြနားထောင်နေအစားတော့မဆက်မစားချင်တော့ဘူးတိလားခုနေဘာဖြစ်လို့အဲ့လောက်တောင်မစတူပစ်တာလဲဒိတ်ရှိုးအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒါပွန်နီယိုဒိတ်ရှိုးရဲ့Season 1ရဲ့နောက်ဆုံးအပိုင်းရောက်လာပါပြီ episode 5ပေါ့နော်ဆိုတော့ဒီနေ့ episode 5မှာ guest ကလေပွန်နီတို့တကယ်လိုချင်တာသလားပြည့်လေလာမယ်ဆိုတော့လေပွန်နီကျေးဇူးတင်တယ်ဆိုတော့ဒီမမပေါ့နော်ဘယ်လိုမျိုးမိတ်ဆက်ပေးရမလဲဆိုလို့ရှိရင်မမက तू ကပွန်နီနဲ့လေဒါကြွားရပြောမှာကြွားပါနော်အပြည့်မှာအရန်ခင်တယ်ဒီ influencer လောကမှာပွန်နီနဲ့အရန်ခင်တယ်စိတ်ရင်းနဲ့လည်းပေါင်းလို့ရတယ်ကွာတခြားလူတွေမခင်ဘူးခင်တယ်နော်ဒီမှာဘာရမှာဆိုလို့အကုန်လုံးပွန်နီခင်တယ်ချက်တယ်မဲ့ဒီမမပွန်နီနဲ့အခင်ဆုံးပဲပြီးတဲ့ခါကျတော့စိတ်ရင်းနဲ့အရန်ခေါင်းတယ်တတိုင်းမင်းလည်းလုပ်လို့ရတယ်ခင်လုံးဝကိုအမအရင်ကောက်ရလိုက်တယ်လို့ပဲပြီးတော့သူ့ရဲ့ trademark ကဘာလဲဆိုတာပွန်နီပြောရင်သိကြလိမ့်မယ်သူကလေဒါလေးဟိုဘယ်လိုကိုလုံးကပါပွန်နီပြစပင်ရတယ်လို့ဘန်းအတိလေးနဲ့တူလေးလေစောအားဒီကိမဒါပေမဲ့စောအားဒီကြတယ်လို့မိုးလန့်တယ်လေတော့ကြတယ်လို့မိုးဒီမှာဟိုလေဆိုင်ကအောက်ထုတ်လို့မျိုးလုံးလေးလေအဲ့လိုမျိုးပဲပြခါကြလို့ရှိရင်မမကသူ့ရဲ့ vlog တွေကိုဘယ်လိုစလဲဆိုတော့အညောဟာစေယောမိုးအီဗီတာဟုတ်ပါတယ်ဟိုဒီနေ့ပွန်နီတို့ရဲ့ဒီ guest မိုး creation ကိုကြိုးစားပါတယ်အမအဲ့တော့မိုးနဲ့တူတူနောက်ထပ် makeup look တွေမှာပြန်တွေ့ပါမယ်你哇，不你呀，妈妈，不你呀，不对啊，哎呀，咋玩？要落楼呢嘛？好的，好的，我都落对表嘛，不对啊，我落你要 coffee 站多比较，多那位没对比到，对没呢，后一些地方先呢，不你爱嘛，妈妈爱不你嘛，我你不买了吧？没都不买，很逼的，所以。မမကဒါဘုန်းကြီးနဲ့အရန်လဲခင်တယ်ပေါ့နော်ဆိုတော့ခုလက်တလုံးမဘာလုတ်ဖြစ်နေလဲကလန်လေးမမလာလက်တလုံးကဘုန်းကြီးစီလာတယ်ပြီးတော့နောက်နေ့ကျရင် vlog လေးရိုက်ဖို့ရှိတယ်ပြီးတော့အခြားတော့ဒီ shooting လေးပေါ့ photo shoot လေးတောက်လျှောက်ဆက်နေတောက်လျှောက်ဆက်မင်းလည်းဒီခေတ်ဒီနေ့ join ပြရတာတကယ်စိတ်ရတကယ်တူတူနေဘာလို့ဆိုတော့မနေ့ကညာဆ iam မနေ့ကညာဖျားနေတယ်အဲ့ဆိုဘုန်းကြီးအရန်အားနာတယ်အတန်လဲလေဘယ်လိုလဲဝင်နေဟာဆိုတော့လေအားကြောင့်မို့လေအော်လာမလာနိုင်ပါမလားဆိုတော့ပြကြလာမှာပေါ့ကိုကြီးက host လုပ်တဲ့ပွဲကမမလာရမှာအားကြောင့်မို့နေကျေးဇူးတင်တာလားအမှန်တကယ်မမကတော့နေသူမအားဘူးကွာတခြားလူဆိုလို့ရှိရင်ဒါဟိုမမကန်ဆယ်လောက်မှာဒါပေမဲ့အော်ပိုနီကိုသူ support ပေးမယ်ဆိုပြီးလာမို့တကယ်ကိုကြီးကပြောချင်တယ်ကွာအပြစ်မှာပြောနေကြဒီလိုမျိုး message မှာပြောနေကြပေမဲ့ဒီလိုမျိုးအပြစ်မှာပြောချင်တာထပ်ပြီးတော့ show တစ်ခုမှာတူရှိတာနော်လာတော့တယ်ဟိုကိုမမုံလို့နည်းချီချူလိုက်အောင်လက်တွေလေကိုင်လိုက်တယ်ကိုပူနေမှသိတာနူးနေတာဒါမှ energy အပြည့်နဲ့ပြောနိုင်တာလေစင်တာတော့ဝန်ကြောင်းပတ်သွားတာမတောက်ချောက်လေးလူတွေဆက်နေအောင်အားကြောင့်အဲ့လိုဖြစ်နေဆိုတော့ဒီနေ့ topic လေးကကြတော့မမနဲ့အစီအစဉ်ပွန်နီနဲ့အဆင်မပြေဘူးဆိုတော့ကျမ experience မရှိဘူးဘာလဲဆိုတော့ပွန်နီတို့ဒီနေ့ topic လေးက how to get out non label song နေကနေဘယ်လိုထွက်မလဲပေါ့နော်ဆိုတော့အရင်ဆုံးဟိုပွန်နီတို့ကြည့်ရ audience ကကြာချောချာအင်္ဂလိပ်စကားတိတ်အများကြီးပြောရလို့ရှိရဆို non label song ကဘာမှမသိကြဘူးဆိုတော့ non label song ကဘာလဲမမတစ်ချက်ပြောပြပါဦး Okay ဘာလဲဆိုတော့မိုးတို့တငယ်ချင်းလည်းမဟုတ်ရီးစားလည်းမဟုတ်သေးတဲ့ကာလမှာမိုးတို့ဘယ်လိုမျိုးအဲ့ကာလနဲ့ရုံထွက်မလဲရှေ့ဆက်ချင်လဲရတယ်ရုံထွက်ချင်လဲရတယ်ပေါ့အဲ့လိုအနေထားမျိုးဘယ်လိုမျိုးဖြည့်ရှင်းခဲ့လဲဆိုရင် experience တွေပေါ့ဒီ video sharing လုပ်ပေးကြမှာပေါ့ဆိုတော့ဟိုနန်းလေးပဲဆိုတော့ပွန်နီတို့ဒီအရှိရ episode တွေမှာပြောခဲ့သလိုပဲ situation shit တို့ just friend friend zone တို့ပြီး ghost လောက်ခံရတာတို့အဲ့ဒါအကုန်ပါဆိုတော့အဲ့ဒါတွေအဲ့လိုမျိုးပေါ့နော်နန်းလေးပဲဆိုတာခေါင်းစဉ်မတက်ထားဘူးကွယ်ဆိုတော့ရီစားမဟုတ်တဲ့အခြေအနေကနေပေါ့ရီစားဆက်ဖြစ်ဖို့ပဲစမိုင်းနော်ကြိုးစားကြပါစမိုင်းနော်မကြီးလေစမိုင်းနော်ရီစားလေးယောက်ထားပါတယ်မတယောက်က2လစီပဲဟာမိုက်တယ်ပေါ့2လမင်းသမီးပေါ့2လမင်းတကယ်ရင်းတယ်ပြနေရလေ try ရအောင်မှ3လရှိရနေ try ရအောင်မဟုတ်ဘူးတော်တယ်ပြဟဲ့နေအဲ့ဟာတွေနေရီစားဟောင်းလို့တတ်မှတ်နေတယ်မတက်ဘူးအလုံးစင်းနာမှာပါအစမ်းခက်ကာလာ3လလေညီမလေးက2လရယ်2လနဲ့အတဲကွဲပြီးတော့ဘာဖြစ်လဲဆိုလို့ရှိရင်ဟို6လလောက်တစ်နှစ်လောက်ကကျွန်မကုစားအဲ့လိုမျိုးအချစ်ကြီးတော့လဲချစ်ကြီးတော့အဲ့လိုပဲခံစားရစနေဆိုပို့ဆိုတဲ့ဟာစနေအမြက်လဲကြီးအချစ်ကြီးအမြက်လဲကြီးရဲ့မလေးစနေညောင်လည်းပဲ air sign လေးမမချိန်ခွေမမေထုံမနိုင်ရှားပေါင်းတော့ကောင်းတော့အမနဲ့တကယ်တယောက်လေးစိတ်ကလည်းဒီမှာလွင့်နေတာပဲ air sign ဆိုအဲ့ဒါလေးမှလွင့်တယ်သူနဲ့တစ်ခါတွေ့လို့ရှိရင်ပွန်နီကိုလည်းအိပ်ပြန်အရန်တော့ကြာစကားအရှားပြောလို့မမနဲ့စကားတစ်ခါလို့မရ
ကျောင်းမဖြစ်လို့မရဘူးကျောင်းခုနပါလေဩနန်းလေးပဲအဲ့လိုရီစားဆက်ဖြစ်ဖို့ပဲစူးစမ်းကြမလားဒါမှမဟုတ်ပေါ့နော်အဲ့လူကိုမေးလိုက်ပြီးတော့ပဲကိုဘွားနဲ့ကိုနေမလားယုံထွက်မလားပေါ့နော်အဲ့အမျိုးဘုန်းကြီးတို့ဒီနေ့အဲ့အကြောင်းဒီနေ့ပြောမှာပေါ့ဆိုတော့မမလေးအဲ့လိုမျိုး situationship တို့လို့ just friend တို့ဘာလို့ဖြစ်ဖူးလားမမ just friend ဖြစ်ခဲ့ဘူးလေဒါပေမဲ့မမကြတော့ just friend နေမှာ boyfriend ဖြစ်သွားတာအားကြပါအမီလေးမဆမ်မိုင်းနဲ့တွေ့တယ်အဆုံးတော့ပုံရုပ်မေးမိန်ရတယ်အမကမရဘူးလေသိရမလားဒီကောင်လေးကိုကတငယ်ချင်းနေနဲ့ဟာအရင်ချစ်ဖို့ကောင်းတယ်အနေထားလေးကလည်းဟာကိုသဘောကျတိုက်ဖြစ်နေတဲ့ခါဆို just friend နေနဲ့မရတော့အဲ့တော့ boyfriend ဖြစ်ဖို့အမမြောင်းနေဖော်တော့တာမမတို့မြောင်းဖော်လေဟာတင်ပြရမှာအဲ့သူကအကြံဉာဏ်ပြရမှာလေတက်ပြမယ်နော်ဘလို့အဲ့ကောင်ကထွက်ကမှာလေဆို crew တွေလည်းကြောက်မှသိမရှိဘူးထားလိုက်ပါတော့ဒါပေမဲ့မိုး relationship တွေမှာကွာယောက်ျားဖြစ်ဖြစ် main ကလေးဖြစ်ဖြစ် relationship တစ်ခုမှာကြတော့မထားလိုက်ပါတော့ကို့ကို तू ကသဘောကျနေလားကို့ကိုကြိုက်နေလားမကြိုက်ဘူးဆိုတာစရှိရလေခံစားရရလေကိုကလည်းကြည့်တော့ငါ့တော့ तू ကတော့တငယ်ချင်းတက်ပိုးချင်းနေပုံရတယ်ဘာလို့အရင်ကနေ view site တွေကွယ်သိရမလားတငယ်ချင်းကတော့အဲ့တလောက် view site နိုင်ပူနေရသိရမလားတင်နေလိုက်ပို့ရလာကျိုရအမလေးမုတ်တွေလာပို့ရပြီးလို့ရှိရင်လေဟိုနာပြလာလို့ရှိရင်လေလမ်းကြုံလို့ဆိုပြီး coffee ရလာပေးသွားတာတို့ဘာလို့ဆိုတကယ်ကြီးလုံးမလားပုံနေနော်အဲ့လေဖြစ်နေဆိုတကယ်ကြီးလုံးလေကိုလည်းလုံးလေတကယ်ကြီးဒါပေမဲ့မိုးမြေကြီးသိရမလားကိုကမကြိုက်ဘူးကိုကစိတ်ဝင်စားလို့ဆိုရင်sorry ငါနေအခုလည်းမကြိုက်တော့လည်းကြိုက်မှာမဟုတ်နေငါစီလောကမလာနေတော့အပြတ်ပဲပြောခဲ့လိုက်တာဒါပေမဲ့ကိုကစိတ်ဝင်စားရဲ့လူကြတော့ဖြစ်လဲဆိုတော့ကိုကစိတ်ဝင်စားပါတယ်ဆိုတဲ့အကြောင်းလေးကိုသိအောင်စာလေးရဖြစ်ဖြစ်စကားပြောရင်ရဖြစ်ဖြစ်ပြင်သွားမယ်ဆိုလဲသွားတာပေါ့လိုက်မယ်လေအဲ့လိုပေါ့မကြိုက်လူကြတော့မအောင်ငါလို့တည်းရမြန်ငါအားရနေမှာနည်းနည်းသွားအဲ့ကနေပဲမြောင်းဖော်တော့ကိုမြောင်းတူးမယ်လေဟိုကတီးတော့တခါရေရောက်ဝင်လာပြီးတခါတွဲပြီးကြိုက်သွားဆောင်းလိုက်တယ်စမိုင်းပဲအခုတည်းလည်းအဲ့တယောက်နေပဲဟုတ်တယ်အစားရလေပူနီမမလို့အဆင်ပြေပါမလို့ဘာလို့ဒီချိုးကြမမချိုးကြကို relationship ကိုပေးမသိချင်တဲ့လူဆိုတာမျိုးရှိရလေတော်တော်ကလည်းဩစကားပြောက်ခဏမြောက်ကအဲဆိုင်လို့ပဲစကားတောင်းနေနေမြဟိုကမတိုက်တာမဟုတ်ဘူးနော် gas ကရမ်းတောက်ဘူးဆိုတော့အတန်လည်းဝင်နေဆိုတော့သူ့အတွက်လီမွန်တီးပူနီနောက်မှာဖန်နီးခိုင်းတာဘာလို့ဆိုစစ်တမှာလေဒါတိုင်းလို့ရှိရင်အရက်ကလည်းတော့မမအစားရရှိရလေစားဆိုအရက်တောက်လို့မရတာရယ်ပြီးတော့အေးတောက်လို့ရှိရင်နောက်နေ့သူ shooting နေရှိရောမှာအတန်ပြောက်သွားမှာဆိုလို့အားကြောင့်ကဲရောက်လာတယ်တောက်ချေပဲမဲ့တောက်ချေပဲမဲ့လေတောက်မယ်မဟိုတေးချတောက်လို့နှခမ်းပူပူလောင်အောင်ကျမလည်းမတင်နေမှာတနာလို့ရဦးမိတ်တယ်ဒီဘက်ကန်လိုက်မလေးဆိုမမအဲ့ဒါမမအေးကောင်းနေတဲ့အရင်ဆုံးအဲ့ just friend နေပေါ့ couple ဖြစ်သွားရအောင်နော်ဖြစ်သွားဆိုတော့မမတို့အဲ့ဂျားထဲမှာလေဘယ်ဟာကိုအဓိကထားပြီးကြော်ဖြတ်ခဲ့ရလဲအဲ့လို just friend နေရေးစားဖြစ်plan ခုံလို့ plan ခုံလို့ကြာဘယ်လိုဒီကလဲဆိုတော့လေဟိုဘယ်လိုပြောရမလဲသူနဲ့မနဲ့ရကကြတော့မမ type ကိုသူကသဘောကျတယ်တော်တော်လက်လက်ပုံစံမျိုးသူကကြတော့လုံးဝဘယ်သူမှဖမ်းမလို့ပဲနဲ့စာပဲလုပ်တယ်စာကြဘူးစာပဲလုပ်တာအဲ့လိုမျိုးမမကအဲ့လိုမျိုးကြိုက်တာမင်းကလေးကသိရမလားကိုကိုနည်းနည်းစိတ်ဝင်စားတဲ့ပုံစံပါတိတ်မကြိုက်ချင်ဘူးလေကိုကိုစိတ်ဝင်စားပဲခြေတဲ့ပုံစံကြမှာမမတို့တန်းဆွဲရလေအဲ့လိုဆိုအဲ့လိုမျိုးသဘောကျပါသဘောကျနဲ့သူနဲ့မနဲ့ညှိကြရမ်းမလို့ဘာလို့မမကြတော့အဲဆိုင်ကဖက်သူကခါကြရကားမောင်းနေလေဘေဘီရေတောက်အောင်မလားမောင်းနေမှာပေါ့ကိုတက်တဲ့စကားပြောအဲ့လိုမျိုးပြီးမမကကြတော့တခုခုပဿနာဖြစ်ရောမရှူးနဲ့အရန်ကြီးအဲ့လိုမျိုးပြောရမယ်အဲ့လိုမျိုးဒေါသအရန်ထွက်လွယ်တာဘုံကနေဒါပေမဲ့သူကြတော့ဖိုင်းစီဆိုတော့ရေနဲ့ပတ်တာမဟုတ်ဖန်ဝါတာဆိုင်ဆိုတော့ရေနဲ့ပတ်လိုက်တယ်လို့ပဲခါလဲမိကငိမ့်သွားပြီးတော့မိနဲ့ရေရမှာငိမ့်သွားအမှညေပြီးတော့အမှတခါဆက်မဖြစ်တော့ပြဿနာတွေကအဲ့လိုဆိုပဿနာအများတော့အဖေကမမကြောက်ဖြစ်တာပေါ့မမပဿနာရေးရှာမလာပူမလာလေတော့မလာပြပဲလေဂျင်းရှင်းဟာတဲ့ဒါပေမဲ့နောက်ပိုင်းသူ့ရဲ့တီးခံနိုင်တာအရန်များပြီးတော့ကိုယ့်ကို priority ထားတဲ့ခါကျတော့ပို့ချစ်ပြီးတော့တန်ရုံးစကြည့်ပြီးတော့မှအခုထိမြဲနေရဖို့ကွယ် relationship မှာမြဲဖို့အရေးကြီးဆုံးကယောက်ျားလေးဘက်ကပဲဘယ်နှစ်ရှိပြီလဲ9နှစ်ပြည့်တော့ဝါအရမ်းမိုက်တယ်တလားနေအောင်တောင်းမနာတဲ့နဲ့တောင်းတာအတကယ်ရေးပြောလေဟဲ့ဒီ show လောက်မှာဆိုရတယ်နင်ရီစားတဲ့ကောင်းကိုထားဖို့လေစင်ရောလားတကယ်ရေးနေရသလားနှိမ်လိုက်တာဒီ show ပြီးကထားမှလေကောင်းလေးတော့တယောက် is ထားမှာဒါမဲ့လေပုံနေကြောင်းနေတဲ့နိုင်ငံလုံးကိုအခုကကျွန်တော်သိနေဆိုတော့တကဘာတနိုင်ငံလုံးသိရရင်ကန်ကောင်းရီစားရှိလားရီစားလို့ရှင်နေဆိုလို့ရှိရင်เนาะ update website မှာ registration လေးသွင်းလို့ရပါပြီကောင်းကြီးပလီလို့ရတယ်ပနီရလားပနီရလို့မို့လေ yes friend ကနေပြီးတော့ relationship ဖြစ်သွားတာမျိုးတော့ရှိရယ်အဲ့လိုရှိရတယ်မြဲတာပဲရှိရပုံနေလိုချင်တဲ့လူကပုံနေမြဲရတယ်
flex တာပေါ့နော်ဒါပေမဲ့ Gemini နေ things တွေမမြင်ဘူးသူတို့ဘွားထဲမှာဆွဲမခေါ်တာနဲ့အဲ့ဒါတခုပဲဆိုတော့အဲ့တော့ကဘယ်လိုလဲဆိုတော့အဲ့တော့ကဟိုနှစ်ယောက်တော့ကလေသူကလေပုံမှန်လည်းရှိရဘယ်လိုကပေါ်နေပြောကြပြန်ပြောကြမအကြက်ကသိဆိုးရယ်在这，啊你怎么抓不怎么头到头了对了，对了你妈嘞，那别的。我念哪子了？你妈啥东西？不你 best friend 了？说哎呀妈，你操你头呢？不要再听着了，哎找你。你那不能联系，但是我对个路的呀家里不能联系的啦。我他家里那种。တို့နဲ့အချိန်လေးကြာပြီးမေးလိုက်တော့မှငါကတွဲနေကြီးမဟုတ်ဘူးလားအဲ့လိုမျိုးကြီးရောချွာလေ anniversary date ဆိုတာလည်းအတိအကျမရှိဘူးသူနဲ့ကြတော့ဟိုကသူကနေပြီးစမေးရဟိုနေ့ကလည်းတွေ့ထားပြီးဆိုတော့အခုတဲ့ငေါညောက်ကဘာကြီးလဲတဲ့သူကငါရောဘာကြီးလဲဆိုတော့သူကတွဲနေမဟုတ်ဘူးလားသူတွဲကျင်တယ်တဲ့အဲ့ပုံနေ့ကနေ ready ဖြစ်ပြီလားပေါ့ငါ ready ဖြစ်ဆို ready ဖြစ်ပြီဆိုအဲ့လိုမျိုးကွာတမ်းပြီးခုံသွားတော့ဒါကတော့ပုံနေ့အကြံပြတ်မှဆိုတော့ပုံနေ့ရတာတန်းခုံသွားညံတယ်ပေါ့နော်ဒီမှာကြောက်လွယ်မယ် just friend အနေမှာ relationship ကိုပြောင်းမှုအတွက်ကနည်းနည်းခက်တယ်ဟုတ်တယ်မလွယ်ဘာလို့တငယ်ဒီမှာထားလိုက်ပါတော့မမညင်းလိုက်တငယ်ချင်းမှမဖြစ်တော့လေဟုတ်တယ်တငယ်ချင်းမှမဖြစ်တော့ဘူးကိုယ်အတွက်နေနဲ့တငယ်ချင်းနေစိုက်နေဖို့လေမပြေဘူးဘာလို့ဆက်များဆိုသူ့အားနာတနာတယ်ကိုညင်းလိုက်လေနေလို့ရတယ်ပဲကိုယ်ရ toxic ဖြစ်ရင်စောင့်ဟုတ်တယ်နေလန်းလာလို့ရပုံဝင်ကြီးမှာပြန်မကြကြအထူးသဖြင့်ပါဘုန်းကြီးမောင်ရနေနာမည်ရှိလာပြီဘုန်းကြီးတခြားသဘောနဲ့ပါမလို့နော်နာမည်ရှိလာပြီဆိုတော့လေကို image ထင်ရတယ်မှာဟုတ်တယ်မိုးခွေးရှင်ငါ့ကို player Gemini flavor ကောင်းမရငါ့ကိုကောင်းမငါ့ကိုနားတယ်ဒါနေနဲ့ကွက်ကိုနေလို့ဒါနေပြောခံရပါဆိုမှအဲ့ဒါပို့ပြီးဟုတ်တယ်အဲ့ကြောင့်မို့လို့ဟုတ်တယ်ကိုကမကြိုက်ဘူးဆိုရင်လည်းပြက်သားပဲမကြိုက်ဘူးဒါပေမဲ့တငယ်ချင်းအဆင့်ကနေကိုဖွင့်ပြောရလူကြတော့ကိုကကြိုက်နိုင်တော့ကောင်းတာပေါ့မကြိုက်နိုင်ဘူးဆိုရင်တော့တငယ်ဆက်လို့မရတော့ဘူးလေဘယ်လိုမျက်နှာနဲ့တက်ကြည့်မလဲအဲ့ပြောပါကိုကသူကငါ့ကိုချစ်နေမှန်းသိရလူတောက်နဲ့တယောက်ချစ်တယ်ဆိုတာလဲတကယ်တော့ beautiful လေးတယ်ချစ်တယ်ရကောင်းတယ်ဘာလို့ဆိုကိုယ့်ပေါ်မှာ तू ကမေတ္တာတွေပေးနိုင်နေဆိုတာကဒါသူ့တရားမှာလေကျေးဇူးလည်းမစော်ကားခြင်းမေမေဆိုအများပြောတယ်နေကိုယ့်ကိုချစ်တဲ့လူကိုအရင်စဆိုင်တုတ်ပြန်တာတို့မေတ္တာကိုနေအချစ်မကောင်းလို့လိုက်မေတ္တာစူးလိမ့်မယ်မေတ္တာစူးရင်နှုတ်လို့မရဘူးဟုတ်တယ်အဲ့လိုမျိုးဆိုတော့သိရမလားမေတ္တာမစူးအောင်ကိုကဟိုပြက်သားပဲငါတို့အရင်ကြိုက်တယ်ငါတို့ဒီတစ်ခေါက်ဗာလဲမအကြောင်းတော့တော်ဆိုနေတာလေဒီစားရရမှာစံငုံတုံးကဘယ်သူမှလာမကြိုက်တော့အဲ့ဘယ်ကြိုက်မှာလဲအဲ့စီးနေကိုနော်ဆိုတော့9နှစ်တောင်ရှိအရင်တော့ဆိုအရန်ကိုအဲ့လိုမျိုးလူကြိုက်များတဲ့အကြောင်းမှာဆိုအဲ့လိုလာကြိုက်လို့ရှိရင်မကြတော့အဲ့တော့စာတစ်ဖက်ရပြီးမနည်းနည်းသိရမလားလူကြိုက်များတဲ့ခါကျတော့ကိုကနည်းနည်းလေးရခေါက်ရွရလေးမချီတာပြီးမစွာလဲစွာတယ်ဒီကောင်လေးနဲ့မဒီ boyfriend နဲ့တွဲသွားလို့ဒါမအခုဒီရေးစားရှိတာနှမို့ဆိုရင်မတကယ်ရှိမှာမဟုတ်ဟုတ်ဆိုလေနှမို့တဘောကြောလို့ပဲတပြောလေနနာရိုလေလာတဲ့လေသူကပြလိုက်ချင်တာမတော့တာမသိဘူးဒီလားမစိတ်ကမမေကလေနင်တော့ဓာတ်နဲ့ထိုးခါရတော့မလားမသိဘူးတကယ်တော့နင်တော့ငါသမီးဘယ်နဲ့လမ်းမတင်နေမလဲမသိဘူးမမေကဒီလားအမြဲလာကြိုရတယ်အဲ့လိုမျိုးတပတ်ကမမအောင်စားပို့ရပါတနေ့ကောင်လေးလာဖွင့်ပြောလို့အမခဲလိုက်လို့ခေါင်းကွဲသွားတော့အမရုံးရောက်သွားပြန်ပြီးအုံနေခဲပါကွဲပါလေဆိုမှထုလာအဲ့လိုတွေးကြောက်တွေ့တော့အော်ကြောက်အဲ့တစ်ခေါက်တယောက်ဆိုအဲ့ကောင်လေးကိုယ်ရန်သဘောကျတာသူ့ချီလူကောင်းနေတယ်လေအမအဲ့လိုစိတ်ကအဲ့လိုအမသဘောကျတော့အမတို့ကြောင်းပြီးကနေမှာမတို့ရေးပတ်တယ်မလားနှင်းဘူးလေးနဲ့ဖြန်းလေးကြောင်းတော့ဖြန်းတဲ့ဥစ္စာအမလေကလေးကတက်လာတော့အမနှင်းဘူးလိုက်တာအဲ့နေဘူးကပဲခေါင်းကပ်ပေါ်တော့တင်းနေပဲအဲ့ကိုလေးငူရသေးလားပြန်တွေ့တော့စိတ်မကောင်းဘူးတော့မဒါနဲ့လေဒီလားမလေးဒီလားမကြက်တာလေးဒီလားမလေးဟာစမ်းတော့ကျူစပစ်မမအဲ့လိုမျိုးမအဲ့ပြီးတော့မမအတန်းရှိရဖြတ်ချလို့ရှိရင်လေမနာမထပ်ဖို့မြင်မလားထမိုးမြင့်လို့အကိုကြီးရလို့អော်တာဆယ်တဲ့အကိုကြီးလို့អော်လေမလေးပြက်လိုက်တာလုံးဝစနေသမီးဒေါ်တာလုံးချီတာအရန်ချီတာအဲ့လိုစွာလဲစွာဒါပေမဲ့အဲ့တယောက်ကအခုရေးစားဖြစ်တဲ့ကောင်လေးကလေအဲ့ဒါအကုန်လုံးသိရဒါနဲ့သူ့မှာအရဲဆုံးတာအဲ့တတိကိုဂုံပြူတာအဲ့နဲ့မကြွေသွားတာပေါ့ကိုတဲ့လူကြောက်လည်းသိရမလားဟဲ့တော့ကန်ကတော့မလားပုံနေတော့မှထားပါတော့ तू ကပုံနေကိုဖုန်းဆက်လို့ပုံနေစိတ်ကောက်ပြီးမကင်နိုင်လို့ရှင်တော့မစစံရမ်းမှာပြက်သွားဒီအန်ပြက်သွား तू နဲ့ကိုယ်နဲ့ဇိန်းနေဖြစ်တယ်အဲ့လိုမျိုးဖြစ်မမောက်ကြတော့တခုကောင်းတာကြတော့ဘယ်လိုမျိုး तू ရောကဒါဖူးစာမှန်တယ်ပြောရမယ်ဆိုတာဟိုတယောက်ကဆိုလဲတယောက်ကတီးခံတယ်ပုံနေကဒီနေ့ခေတ်မှာဆိုလို့ရှင်ဟို तू လောက်တာကိုမကြိုက်လို့ကိုကစိတ်ကောက်တယ်ဆိုလို့ရှင်စိုင်တူကအမှတိကနေပြောက်သွားလွယ်လိုက်တာနော်ပရိသတ်သုံးဝင်တိုး communicate မလုပ်တော့ဘူးလားအဲ့ဒါပြောရလေပုံနေကသုံးဝင်တိုးလွယ်ပြောပုံနေတကယ်ကြိုက်လို့ရှင်ပုံနေမာနမထားတော့ကွာမာနခွာချပြီးတော့ညှိရတော့မှာပဲလို့ချိုးကြအညှိမခံတော့မရှိအဲ့လိုမျိုးကြရလေ
တက်ပြန်ဆုံးတာတော့ရှင်အမအေးတော့ဆိုလူတက်ကို3နှစ်စဉ်းစားတာနော်3နှစ်စဉ်းစားတယ်ကောက်လေးတက်ကို3နှစ်တော့2နှစ်ပြီးတော့ညင်းလိုက်ရတာပဲအဲ့ဒါကြောင့်မမအစားရသူတို့မကြိုက်နိုင်ဘူးပြောရင်သူတို့ကစောင့်မယ်စောင့်တာလေအဲ့တော့ဟိုတက်နဲ့တွဲသွားသူတို့ကဆိုနေပါခုမှခံဝင်ကလေးတောင်းမှန်နေရအဲ့ဒါလေပုံနီအခုခက်ကမရှိတော့ဘူးဟုတ်တယ်အဲ့လိုမရှိတော့ခုကလေးမလေးကျွန်မအရင်ကြည့်ဆိုပဲနော်ရှိခက်ကပုံစံနဲ့ပြောနေဟိုပုံနီကလိုမလို့လေးရှိမလို့ချင်တာဟုတ်လားကိုကြောက်လေဇရာကျော်ဒီနေ့ topic ပဲကြည်နန်းလေးပဲစုံမထွက်ဖို့ကွယ် situation shit တွေရောဂျို just friend နေရောနောက်ပါတဲ့ ghost လောက်တာဟုတ်တယ်နော်ပုံနီလည်းအကုန်လုံးခံမှုရလေမ friend zone နေရောလေအဲ့လိုမျိုးအရင်မြောက်နော်အမအဲ့လိုခံစားဘူးကျင်တာအမတယ်နဲ့စံကုန်တုံးကတော့ဒီတိုင်းပဲသူကြီးနဲ့ပဲပြီးသွားဟုတ်ကောအလုံးနဲ့မှာじゃလေးပုံမယုံမို့လားအေးအလုံးနဲ့အောင်မတော့ကနေခေါင်းချောက်ရတယ်မိဖို့လည်းအချိန်မရှိပါဘူးဟုတ်တယ်မိဖို့အချိန်မရှိဘူးပိုလိခုတယ်တော့တော့စကမအလုံးလုံးနေအေးရောသူတင်လာချင်းလည်းမသိဘူးမသိလားရှင်လည်းမသိပြီးသွားခုနသူပုံမှာမစောဝေးနေအမပြန်ခွန်လိုက်ရထားပလိုက်မလို့ဘူးဒါတိုင်နာအကုန်ကိုတိုင်နာဒါနေမကြည့်ငါမပြောနဲ့အဲ့ဘောပြမဟို just friend နေမှာအဲ့လိုမျိုး friend zone ခုံတာမှာနည်းနည်းလေးမဟုတ် friend zone တော့ဖြစ်တယ်ဗါလေ relationship ခုံတာမှာနည်းနည်းမြောင်မှာအဲ့လို situation တို့ friend zone အဲ့ respect မရှိတာပဲဟုတ်တယ်မအဲ့လိုခံယူရသလားပုံနီရောပဲပုံနီရဲ့မထားလိုက်ပါကြားရတယ်မကြားဘူးလေသူတို့ကဘာသလားသူတို့ကလေမရှိနေညီမလေးကိုလည်းထားတယ်ကွာသဘောမကျမို့ကြားတယ်ဒါပေမဲ့အခြားလူတွေသဘောမကျဘူးမဟုတ်ကြားတယ်ဒါပေမဲ့သူတို့စိတ်ထဲမှာじゃဘယ်သူကကောင်းမလဲတော့ရွေးချယ်ခြင်းနေတာစစ်ကောင်းဟုတ်တယ်ကျမနောက်ဆုံးစိုက်တဲ့ဘူတာလေးတည်ရမှာနောက်ဆုံးစိုက်တဲ့ဘူတာတကယ်ဟိုကားဂိတ်ဆိုရင်နောက်ဆုံး gate အဲ့လိုမျိုးကျမဂျားမှာမှတ်တိုင်နေမှာရောက်အောင်မယ်ဟိုတွေ့ရကောင်မကိုစားအောင်မယ်အဆင်ပြေမလားပါကောင်မအကောင်ဖြစ်တယ်ခုပြကြရအောင်နော်ဖြစ်ချင်တယ်ပြောမယ်ရစားအောင်မယ်ပြီးတော့မှကွယ်နောက်ဆုံးမှအော်ကျမ wife material လာကြတယ်ပြေတော့ချောင်းငူတာစုံလိုက်နေပြီအဲ့ဘာပြောလဲအဲ့ပြောလေအဲ့လိုပြမခိုင်းလေချောတာ对啦မရအောင် तू စထုတ်လို့လည်းမရဘူး तू ကင်တင်လို့လည်းမရတော့ဘူးချောရရအတိုင်းလေအမအဲ့တရင်ကြအဲ့ကောင်လေးကိုယ်တော့ပြီးခင်းထွက်ရတော့အမကိုယ်တော့ထုတ်မှရတော့ချစ်နေတော့လဲလောပါဒါပုံနေ experience ရမှာနော်ပုံနေကအဲ့လိုမျိုးညောင်လုံးကတောင်းကြလို့မစိတ်ရင်းနဲ့ပြောလိုက်ပြီးလို့တွဲဖြစ်သွားတာပေါ့ဆိုဒီမှာအကဲကိုအဲ့လိုတော့အဲ့လိုမျိုးခုံရင်တဲ့လူတွေဆိုလို့ရှိရင်ပုံနေဘလို့အဲ့အကြံပေးခြင်းလဲဆိုလို့ရှိရင်တောက်ကဇလန်မတူမတူတော့အဖြစ်ဖြစ်ချင်းကမတူဘူးလေဘလို့လွယ်ရမျိုးရှိလို့ဟိုလိုမလွယ်ရမျိုးလည်းရှိရကြမှာချိုးကြရလဲဟိုနှစ်ယောက်လုံးကစိတ်ဝင်စားနေလို့ပြောလိုက်တာမျိုးဆိုရင်အဆင်ပြေပေမဲ့ဟိုညောက်မှာတယောက်ကပဲစိတ်ဝင်စားတယ်ဟုတ်တယ်အဲ့မျိုးကြလဲခတ်တယ်ဆိုတော့ဟိုလူတော်များထင်တာပေါ့လေပုံမျိုးဒီ show ကကြအဲ့လိုမျိုးအကြံဉာဏ်တွေပေးမယ်ဆိုတာအကြံဉာဏ်ကပေးမှာမဟုတ်လားအကြံဉာဏ်ပေးမှာဒါပေမဲ့ဘယ်လိုလဲဆိုတော့ကြံပေးတိုင်းနဲ့ကွာအဆင်ပြေမဟုတ်ကွာတဲ့မှာကိုကလေကိုတိုင်းမှအရှိသေးရရှုံသွားဖြစ်နေတာပုံကြီးကြံပေးရတယ်လို့ရှိရင်အကုန်လုံးသောက်တဲ့နိုင်တက်ကုန်မှာမဟုတ်ဘူးလားဆိုအချစ်ရှုံးသမားတတဂီရီဆိုတော့ကြောက်လို့မို့အကြံပေးတာလေမတူဘူးပေါ့နော်ဘယ်နဲ့ဟိုတခုပဲပုံကြီးပေးချင်တာじゃဘာပဲဖြစ်လာစိတ်ကိုပြင်လာတာပေါ့မယ်ကောင်းတာလည်းဖြစ်နိုင်လို့ဆိုးတာလည်းဖြစ်နိုင်တယ်ပြီးတော့မကြံပေးသနာကြောက်လေမိုးကြံပေးသနာကြောက်လေလူအားတဲ့ပုံနေရောတော့ထားကို priority ထားမှအခြားသူကမစော်ကားနိုင်မှာကို respect ကိုဒီလောက်ထားမှအိတ်ကောင်ကကိုလေအဲ့လောက်ထားမှ respect ကဘာလို့ဆိုတော့ကိုကလေကိုလေ available ဖြစ်ပါတယ်မင်းဖေးချပြန်လာကိုရင်ကိုရဖွင့်ထားပါတယ်ဆိုလေအမှလေချစ်တော့ခုံလေးဖြစ်သွားလိမ့်မယ်ဟီးတယ်တူလား respect ပဲရှိတော့မှလေဟုတ်တယ်မလားကိုကကို respect ထားပြီးတော့ငါ့ကိုလာပြီးတော့ငါ့ကိုမထင်နဲ့ငါနေ့ကိုချစ်ပေးမယ်တစ္ဆာငါဘက်ကလောရရှိပေးမယ်တစ္ဆာဖောက်လို့ရတာပဲကောက်ခတ်ပြီးထားလို့လည်းရတာပဲမထားဘူးတယောက်တည်းပဲဟုတ်တယ်မလားဒီနေ့ပိုင်ဒီမှာရက်လို့မရအောင်နဲ့အစုခံရဲလို့ခံလားလို့ဘာလို့လဲလာစပယ်ကကိုယ့်ရဲ့ဒီ boundaries တွေကိုယ့်ရဲ့ priority တွေကိုထားမှအဲ့ဒီကလာပြီးမစော်ကားရမှာထင်မှာပေါ့ဦးနေရဲ့နဲ့အဲ့အစုခံရတယ်နဲ့အဲ့လားဟိုဟီးရဲဆိုတာပဲဒီပေါ်လေဆိုတော့ကိုနှစ်တောင်ကြားချီဆိုတော့လေ तू ကလေအရန်ချစ်တော့လေတလားဟိုနားလေပြီးတယ်ခွင့်လို့ခဏလေးနဲ့ခွင့်ပလို့ခွင့်နေအရန်လွတ်ချင်တာ तू ကခွင့်လွတ်တာဘာဖြစ်လဲခံစားရပါဘောကို protect လို့ကိုမတာဝန်ရှိရလေဒီမှာအရက်ကတော့လို့ကောင်းနေတကယ်လည်းလို့ရရမ်းစုခံရအဲ့လိုဆိုမမတို့လေအဲ့လိုမျိုးထားပါအဲ့ဟို relationship ဖြစ်သွားရဲဆိုလို့ရှိရင်လေဘယ်ဟာလေခက်ခဲလေ
ဘာဘယ်ကခက်ခဲလဲဆိုတော့ communicate ကောင်းကောင်းမလုပ်နိုင်ဘူးထားလိုက်ပါပွပွလင်းလင်းပုံနီကဘယ်ရအောင်မကြိုက်ဘူးပုံနီ boyfriend ကလည်းဘယ်ရအောင်မကြိုက်ဘူးဆိုတော့ပွလင်းလင်းမပြောပြနိုင်ဘူးဆိုရင်အဲ့ relationship ရှေ့ဆက်လို့လုံးဝမရလုံးဝရှေ့ဆက်လို့မရမမပြောထားတယ်မမကြတော့ဖုန်းခေါ်ရေး3ကောနောက်ဆုံးပဲ3ကောအတွင်းကကာယုံကာရမယ်မကရင်မကြိုက်ဘူးအဲ့လိုမျိုးပြီးရင်မမရဲ့နားကျင်ရှိတယ်မမနားကျင်မှာဖုန်းဆက်လို့မရအောင်စိုက်မကြိုက်ဘူးဒါစီကန်းနေပေါ့ကိုမကြိုက်တဲ့ချက်မမ boyfriend ကကြတော့ तू ကဘာမကြိုက်ဘူးလဲဆိုတော့ तू ကကြတော့ तू ကအလုပ်ရမ်းစူးစားတယ်စာရမ်းစူးစားဒါပေမဲ့ तू က multitask မရမရအဲ့ဒါမမနားလေတော့ तू နဲ့မမစကားပြောချင်မှာ तू မှာ project နေပြီ तू project အရန်ကင်ရအလုပ်တွေအရန်များနေစာအရန်များနေပြီးနေတဲ့ခါကျရင်မမစိတ်ဆိုးတဲ့တံ तू ကပုံမဲ့အချိန်လိုမျိုး तू တီးမခံနိုင်တော့ပုံမဲ့ဆိုရင်တော့မမဖိုးစရာနဲ့လေဘေဘီလေးကိုတော့မလေးဘေဘီလေးကိုတော့မလေးဘေဘီလေးကိုတော့မရစားတာလိုမျိုးဘာဘေဘီလေးကိုတော့မရစားတာကိုတော့ဆိုဘာပြောလဲကိုတောင်းတော့တာအဲ့လိုမျိုးမမသူ့ဘာမှမပြောရသေးဘူးပြောလို့မရတော့ဘူးလေကွယ်တိလားကိုကစုမလို့ဖုန်းဆက်မှာဘေဘီကိုမပါတယ်ဘေဘီကိုတော့မရနော်ဘေဘီလေးနော်ကိုမပါတယ်နော်ဆိုတော့ဘာမှဆက်ပြောလို့မရတော့တာအဲ့လိုမျိုးလုံးဝအချော့တယ်အဲ့လိုမျိုးလုံးဝကောင်းတာပေါ့ဒါပေမဲ့ तू ရဲ့ဒီအချိန်ရှိတယ် तू သွားထိလို့မရအချိန်ရှိတယ်အဲ့ဒါကြတော့ तू အလုပ်တွေအများများနေတဲ့အချိန် तू စာတွေအများများနေတဲ့အချိန် तू တခုခုကြောင့်အရင် payment တွေ stress များနေဆိုမမဘက်က shop လိုက်တယ်ဖုန်းမဆက်တာဖြစ်ကွာဖုန်းဆက်လဲပတ်သက်တာမရှာတော့ဘူးပေါ့နော်ကောက်ကောက်မုံမုံပြောတာပေါ့ဘာလို့လဲ तू ကလေသူကအမြဲတမ်းပြောတဲ့စကားဆိုရှင်ဘေဘီကိုချော့ရယ်နော်ဘေဘီစိတ်မပြော့ဝါဘူးဒါပေမဲ့ကိုဆက်ချော့လို့မရတော့ဘူးကိုအိတ်မှရတော့မယ်အဲ့လိုဆိုရင်အိတ်လိုက်တော့အိတ်ခိုင်းလိုက်တယ်နောက်မကျတော့မိသွားတယ်မနေ့ဘေဘီလေးပါစားမလေးဖြစ်သွားအဲ့ဒီမမပြောတဲ့ဟာလေးရတယ်အခုဒီဗီဒီယိုကြည့်နေအဲ့လိုဇုံနေကနေထွက်ချင်တဲ့လူတွေအတွက်လေအသုံးဝင်နေဟုတ်တယ်လူသားယောက်ကကြိုက်တာဆိုလူ2ယောက်ဖြစ်သွားတယ်ဆိုတော့သူ့ခန္ဓာချက်ကိုလည်းကိုကနားလဲပေးရမယ်ကိုခန္ဓာချက်တော့ကိုနားလဲဒါလေရီးစားဖြစ်မှမဆိုင်ဘူးတကယ်ချင်းပဲဖြစ်နေစီ situation ရှိပဲဖြစ်နေအဲ့လိုမျိုးလေးတဲ့မှာ friend လို့ဖြစ်နေတစ်ဖက်လူရဲ့လိုအပ်ချက်ကိုနားလဲရမယ်ဒါပေမဲ့တကူရှာကြတာလေဟိုကိုကကြီးပဲနားလဲပြီးလို့မရတစ်ဖက်လူကလည်းကိုဟာကိုနားလဲပြရမယ်ကြိုက်တာမကြိုက်တာလည်းသိရမယ်အဲ့ဒါမှလည်းတွဲလို့ရမှာတယောက်ကကြီးပဲပေးနေလို့မရဘူးနှစ်ယောက်ကလည်းပေးရမှာ I feel like I'm ဘာဖြစ်လဲကြောင်မြတ်နေဖြစ်နေတယ်ကောက်ကိုပြန်ကိုရွက်ပေးညာမလို့ပြန်တတိယပါနည်းနည်း reality ဟဲ့လားကိုဘက်ကကြီးပဲကျွန်တော်လည်းများတယ် reality ပို့ဟစ်လိမ့်မယ်ဟိုကတဲ့တင်ဝင်လဲစုကန်လိုက်ရရှယ်ပဲဟလာလေဟိုကလေမာလာထန်စားတော့အိုးနေရမတွဲပါတော့ပဲတွဲပါသူပြနားထောင်နေအစားတော့မဆက်မစားချင်တော့ဘူးတိလားဘုန်းဒီဘာဖြစ်လို့အဲ့လောက်တော့မစတူပစ်တာလဲအရင်စတူပစ်တာပဲမထင်တော့ကွာတိလားသူပြောလာမှသူတို့လိုဖြစ်နေနွားဖြစ်နေရဆိုတော့တိလားမမပြောမချင်းမှာပုံနေလေးကိုကွာလေဟာချေမယ်ဘာပုံနေလေးကဘာပူပူလောက်ခံရမယ်တိုက်လေတိလားသူ့ပုံစံလေးကလေကောက်လေးပြပူပူမုတ်ခံမျိုးအရင်အချစ်ခံမဲ့တိုက်ကို तू ကဒီလိုကြီးဖြစ်နေရဆိုတော့လေစပြောလေတိလားမယုံနိုင်စရာဖြစ်ပြီးတော့ပုံနေဘာလို့အဲ့လောက်တော့မှဒီလိုမျိုးနေမှာနေရလဲကို respect မရှိတာဘာလို့အဲ့လိုအဆက်ဆံခံရတာလဲသူပြောလေမမရေချစ်တာဟုတ်တဲ့ဘာမှစပြောလို့မရတော့So I meeting someone new. ဟလာ They're doing it. အဲ့လိုဖြစ်နေတယ်ပြီးတော့မင်းနိုင်သေးဘူးမလားစနေနေ့လိုရမယ်ဒါပေမဲ့ပုံနီအဲ့ဒီအကြံပေးခဲ့ပါတယ်ပုံနီတို့ကိုကိုနာကျင်စေတယ်ဆိုလို့ရှိရင်နာကျင်မှန်းသိရင်လေဖြည်းဖြည်းချင်းမဲ့ရှော့သွားကိုကချစ်တဲ့လူဆိုတော့ခံစားမှာတော့မလည်းနားလဲတယ်ဒါပေမဲ့ဖြည်းဖြည်းချင်းမပုံနီရဲ့သိလားမေးွားပြီးတော့တကယ်ကောင်းတဲ့လူနဲ့တွေ့ကြည့်စကားပြောကြည့်အဲ့ကောင်မှတကယ်ကိုပေါ်မှာကောင်းလို့တွေ့အဲ့လူပဲချစ်ပေးလိုက်နည်းနည်းမထားကိုချစ်မရှာနဲ့သူချစ်ပဲရှာတူလို့မချစ်တာကိုကြီးပဲချစ်နေတာပိုနီကိုလာကြိုက်လို့မရှိပိုနီရပဲကြိုက်နေတာအခုဆိုဒီလောက်တော့ပိုးဆွဲလာပိုနီကိုကြိုက်တဲ့လူကတော့မှစကားလာမပြောရဲဘူးတခုဆိုကြောက်ကြတာလေဟိုဆွာမှာဆိုလို့ဆဲလိုက်မှာဆိုလို့မဆဲပါဘူးပိုနီကမဆဲဘူးပိုနီအရင်ချစ်တတ်တယ်ဆဲဆောက်လိုက်လာငါဖာပေးနေတယ်လေဆောက်လိုက်လာပြောဆဲရအောင်မအေးပေါ့အဲ့ဒါဟုတ်တော့အားကြောင့်မလို့ပေါ့ဆိုဟွာပြတဲ့ခါကြလို့ရှိရင်ခုဘူးလာရဲဆိုပူနီမမိုးလောက်ခိုင်းစေချင်တာတခုရှိရဗာလဲဆိုအဲ့စားပြောရင်မိတ်ကပ်ပြင်ခိုင်းဘူးအဲ့ဒါမို့တော်လေမိတ်ကပ်ပစ္စည်းထည့်လာတယ်ညလုံးဆိုမင်းကမချဲတတ်ဘူးလေအဲ့ဒါမို့လို့လက်တောက်တူတက်ပေးမယ်ဘာလို့ပုံနေကမြေကအထူးကြီးလေမြေကအထူးတယ်လက်တောက်တူတက်လိုက်လုံးဝသူကလက်တောက်တူတခုနေတောင်ပြောင်းတော့မှာမြေလုံးဝအဲ့ဒါမို့လို့ပူနီမိတ်ကပ်ပြင်ပေးမှာအဲ့တော့ဒီဟာလေးပြီးမိုးနဲ့ပူနီနဲ့ကအပြင်သွားမှာပေါ့နော်အဲ့တော့ပူနီကိုမမက night out လက်လေးပြင်ပေးမယ်
တခါပြေမတော့ကြမယ်မလို့အဲ့အညူလေးနဲ့မပပလေးပဲပေးဆုံးမယ်ပုံနေကကြတော့ဒီမျက်လုံးကအရန်ကြီးအကြီးဖြစ်တဲ့ခါကျတော့မျက်ကြီးကောအောက်ကအေဂျိုဆောင်အကြီးဆိုမမအနေနဲ့အများကြီးတောင်မှပုံနေလဲကြမလို့ glitter နည်းနည်းရဲ့ဒီ base color လေးကိုအညူလေးနည်းနည်းတွားရဲ peach color လေးရလောက်ပဲနည်းလေးချေပြီးမတောက်ဘူးတက်မယ်အဲ့ဒါ perfect ဖြစ်သွားပြီလုံးဝပြတာလုံးတက်တယ်ဟုတ်တယ်မတက်လွယ်ဖြစ်လာကြတယ်ကိုနေမျက်လုံးအရန်ကြီးတာဟုတ်အရန်ကြီးတော့ကြတော့မတော့တက်ဒီအောက်ကအသားပေါ်နေတက်ဟုတ်တယ်အပေါ်တွေပါရောက်ကုန်တယ်ဟုတ်တယ်အကဲပေါ်နမမအဲ့လိုမျိုးရောက်ဆိုင်ချတာစနေမူနီတကယ်အဲ့နန်း level ဇုံနေမှာဆိုလို့ရှိရင်အဲ့ဇုံနေတဲ့မှာအကဲကွာကိုမဖြစ်မနေဇုံနဲ့ရောက်မှာဘယ်လိုမျိုးရောက်ချင်လဲလို့ situation shit တို့ just friend တို့ကို easily ကလာပေါ့ easily ကလာsituation shit ပေါ့ဒီစားမကြပါဘူးဝဲအဲ့လိုကာလမျိုးကြောက်လဲပြတ်ဖို့ကောင်းတယ်နေ့တည်းရုံကြည့်နေ့တည်းရုံကြည့်မဖြစ်ကုန်ပြီနေ့တည်းရေခုံဖို့ကောင်းတယ်ဘာလို့ဆိုမမ boyfriend နဲ့လေအဲ့ဒီကာလမှာလေအိုးနေ့တိုင်းကငါမနေ့ကလေသွား36ပေါ်ဖြီးပြီးငါနေတာအမေဆိုလေဒီဘာလဲဖုန်းကြည့်ပြုံးတာဒီမဖြစ်နေနေမကောင်းလားအဲ့ရှာပြတ်ဖို့ကောင်းတာတော်လေဘာလုပ်နေလဲနေဘာလုပ်နေလဲငါရဘာကလေးချင်းငါရဘာလုပ်လဲငါအဲ့လိုပြောရှုဒီနေ့ကခုံပြီးလေဒီမှာကွာလေဖုန်းမကိုက်စားတော့မလို့လို့ပြောဒါပေမဲ့အဲ့ကာလပြီးသွားမော်နီပို့လေမော်နီပေါ့လူပဲတိတ်မခံစားရတော့တဲ့မလားကိုက easily ဖြစ်နေတဲ့ကာလမှာကျတော့သူ့ရဲ့ယူဆိုင်မှုတွေကကျတော့ကွယ်ရီးစားမပိုင်သေးဘူးကွယ်အရင်လည်းမဆိုင်သေးဘူးကွယ်ဒီလားအဲ့လိုကာလမျိုးကျတော့အိုးကိုကလေလူပစ္စည်းတစ်ခုကွာကိုမဝယ်ခင်ကအရင်လူကျင်တယ်လို့မျိုးပေါ့ဝယ်ပြီးတော့အဲ့ပစ္စည်းကနည်းနည်းလေးပြည့်စက်ကောင်းသွားတယ်လို့ပေါ့မတစ္ဆာရှိတာနဲ့ communicate နဲ့ဆက်သွားတာပဲရှိတာအဲ့တစ်ခုမှဆိုလို့ရှိရင်မမတို့ကရင်ခုန်ဖို့တော့ကောင်းတယ်ဒါပေမဲ့ toxic တော့မဖြစ်စေနဲ့သိလားတကယ်လို့ကိုယ့်ရဲ့အဲ့လိုမျိုးအနေထားမှာဇုံထဲမှာဝင်နေလို့ရှိရင်လည်းကိုက toxic ဖြစ်သွားပြီဆိုလို့ရှိရင်တော့မပြောနေနဲ့ပေါ့နော်မပြောနေနဲ့ပေါ့ရုံးထွက်ဖို့တော့စူးစမ်းရမယ်ဘာလို့လဲဆိုတော့ပြောနေလို့ရှိရင်ဒါကြီးကနွားဖြစ်မှာပဲကြာလေနွားလေးပဲဘာလို့ဆိုတော့ तू ကကိုယ်ကိုဘလို့သဘောထားတာလဲသူ့စကားတွေကကြည့်လို့ရတယ်သူ့ရဲ့လှုပ်ရှားမှုတွေကကြည့်လို့ရတယ်တကယ်လို့ကိုယ်ကို तू ကမှန်တယ်သဘောကျတယ်စိတ်ဝင်စားတယ်ဒါပေမဲ့ကိုယ်တယောက်တည်းပဲလားမဟုတ်ဘူး3-4ယောက်နဲ့ကိုနဲ့ဆိုရင်တော့အဆင်မပြေဘူးသိလား3-4ယောက်ကိုရောဆိုတော့လုံးဝအဆင်ပြေကိုတန်မိုးထားကို respect ပေးတဲ့အနေနဲ့ရအောင်ယုံထွက်ဘာလို့ဆိုတော့တခါလေကြာရင်လေတရောင်းစားတွားရင်ဘယင်းလာရမလားအဲ့ခါကျအဲ့လိုတရောင်းစားလေးတွေရကြတော့ကတော့နော်စွာတာမဟုတ်ပါအဲ့လိုမျိုးကိုယ့်ပေါ်မှာ red flag ပြနေပြီးတော့ toxic ဖြစ်နေမှလည်းတည့်ရသားနဲ့စီရင်နိုးပြီးရင်ခုန်ပြီးတော့မထွက်နိုင်ဘူးဆိုရင်အဲ့နွားဖြစ်ပြီပဲနွားအကြည့်စားပဲအဲ့နွားမဖြစ်ခင်ထွက်အဲ့ခါကျမဖြစ်လဲဘယင်းလာလိုက်မယ်အဲ့ခါကျမှစကားလူပဲကွယ် communicate လုပ်လို့ရှိရင်သိတယ်သိလားကိုပေါ်မှာဒီလူကကောင်းတာလားလူပဲဖြစ်ကိုပေါ်မှာဒီလူကကောင်းတာလားမကောင်းဘူးလားဘလို့စုံနဲ့ငါ့ကိုထိုးထဲနေရလဲဒီစုံကငါ့အဆင့်တက်ဖို့ရှိလားဆိုတော့ဖတ်ကြည့်ရတယ်အသွားလာကြည့်ရတယ်သိရကွာသိလားကိုကအဆင့်တိုးမှာလားသူနဲ့ကိုနဲ့အောင်တကယ်ကြီးကိုကသူတွဲကျင်တာလားအဲ့ဒါဆိုရင်တော့ဆက်နေဟုတ်တယ်မလားဒါပေမဲ့ကိုကလည်းအပျော်ပဲပလေးကျင်တာဆိုရင်တော့လေအချိန်ကုန်နေလေကွသူများလည်းကုန်နေကိုလည်းကုန်နေထောက်စစ်ဖြစ်တာတပိုင်းသိလားအဲ့တော့ဖြစ်နိုင်တော့အဲ့ဇုံထဲမှာမနေသေးချင်းမိုးရတော့မနေနဲ့ပျော်ကြလဲပျော်လဲတလားနှစ်လားလောက်ပေါ့သိလားပြီးပူလာမှာဘာလို့ဆိုတလားနှစ်လားငါလည်းဘယ်နဲ့ပြီးပဲပြီးလို့ရှိရင်လေကိုလည်းစကားရလာပြောပြီးအခြားကောင်မလေးရဲ့ comment မှာအဲ့ကောင်မြင်ရကြည့်လောင်ပြီးအိတ်မရတော့ဟုတ်တယ်အဲ့တော့ပုံရလို့ပုံနီအဲ့ဒါမို့လေဘာထဲမှာလေဘယ်သူ feel နေမှမသိဘူးလေပုံနီမလဲကိုတော့ချစ်တယ်မင်းမရှိလို့မရဘူးမထားခဲ့နဲ့နော်ငါတို့ဒီတိုင်းလေးပဲဆက်သွားမယ်ယူချင်လဲယူလိုက်မှာပေါ့လို့ဘာလို့သိလားကိုနာမှာနေချင်လဲနေလိုက်မှာပေါ့လို့ဘာလို့ तू ကမျောလဲတဲ့ပင်းဒါပေမဲ့ပြီးလို့ရှိရင်အခြားကောင်မလေးရဲ့အောက်မှာသွားပြီးတော့မှန်တယ်ဟဲ့ညီမလေးကချစ်စရာလေးတငယ်ချင်းချစ်လိုက်တာငါတို့ဘယ်တော့သိရအဲ့လိုကိုယ်ဆိုကိုကလေမပိုင်ဘူးလေဆွဲဆောက်လို့မရခေါင်းခေါက်လို့မရအကောင်တက်ပြလို့လည်းမရအောင်ဟုတ်တယ်မလဲဆက်ပြလေခံစားနေရမှာအဲ့တော့အဲ့လိုမျိုးနေရာမျိုးမလုံနဲ့ဘာလို့ဆိုတန်မိုးရှိတယ်အရာအားလုံးဟုတ်တယ်နော်အခုမှညသာပြောရ topic နဲ့ညီလာပြီနော်ဒီစုံတွေကဘယ်လိုထွက်ရမလဲဆိုတာအဲ့တော့ထွက်တယ်ဆိုတာကလည်းဘယ်လိုထွက်မလဲဆိုနီးလက်နေတော့အများကြီးရှိတယ်အရင်ဆိုနံပါတ်1ကိုပြန်ပြီး personal building လုပ်ကို build လုပ်ကိုရဲ့ better version ဖြစ်အောင်လုပ်ကိုကဘယ်လိုမျိုးကို track လုပ်ချင်တာလဲဘယ်လိုလူသားမျိုးကိုစီလာစေချင်တာလဲအဲ့လိုမျိုးဆိုကိုအရင်ဆုံး build လုပ်မိုးဆိုလို့ရှိရင်မိုးကဒီလိုလူမျိုးမိုးလိုချင်တဲ့ဒီလိုမျိုးဆိုမိုးလိုချင်တဲ့အတိုင်းမိုးကရထားတယ်ပြောတာပေါ့နော်ဂျုံလုံးလေးမိုးလိုချင်တဲ့ပုံစံတိုင်းမိုးကရထားတယ်ဘူးတကမျက်နှာမှာကြည့်ပြောတာအော်ညီဝါအဲ့လိုပေါ့မမိုးပြောချင်တာမိန်းကလေးတိုင်းအကုန်လုံးတူပဲမိန်းကလေးအကုန်လုံးကိုဘယ်လိုလူမျိုးကိုကိုက attract လုပ်နေရလဲကိုရဲ့ energy ကိုပြန်ဆန်းစစ်
တိလားကိုပြန်ပြီးတော့မှ version တစ်ခုတိဆောက်ပြုတ်သွားနောက်တစ်ခုကလေဟိုမိကလေးတွေမှာကျွန်တော်ကလေ attractive ဖြစ်ချင်လို့ရှိရင်လေအရင် clingy ရောလို့တူတက်လာလို့ clingy မဖြစ်ချင်ဘူးဒီလားဘာလို့ဆို clingy မဖြစ်နဲ့ယောက်ျားတောက်ကလေသူ့အရင်လိုအပ်တဲ့ပုံစံပြရင်အရင် needy လို့ပြရင်အဲ့ယောက်ျားလေဟုတ်တယ်ကိုလေအဲ့လေကိုလေ तू ကလေလုံရောဘာလို့လဲဆိုတော့ तू ရနေပြီလေနေကငါမရှိမဖြစ်ဘူးနေလိုက်တော့ဆိုလို့မှဟဲ့ရင်းနေကြရတော့ကျမတို့လောင်နေရလားမသိဘူးဘာပြောရည်လဲနိုင်စကားပြောမယ်နော်ခဏလေးစကားပြောခဏလေးညတော့တက်စကားပြောလို့မရအောင်အရေးကြီးရပါရောက်နေဟဲ့ဘုံကနော်မတော်လို့ကွာဟာမဆိုင်ဘူးဒီဘက်ကလာရင်တော့အဲ့တော့ရမ်းလာရင်ပုံနေလေမနက်ထွက်ဆန်တော့အရှားဆန်တယ်ဘာလို့နက်ထွက်ဆန်တယ်ဘာလို့ဆန်တယ်လားပုံနီကနက်လေးထူလို့ထူလို့ဆန်တာလောမတ်ပဲဘာနေရမရပေါ်စောရပေါ်စောပြောမယ်အဲ့လေဒီအဲ့လိုကာလာထဲမှာပဲထွက်ချင်တာဖြစ်ထွက်ချင်တာဖြစ်ကိုလေဒီလိုပဲရုပ်ပိုင်းဆိုင်ရာနေလေထိုးဆိုင်ပေါ်ရင်းနေချက်တာချွေလို့လေ for သူဖုန်းပြောမလားဆိုပြီးညဘက်ကြီးလေးကိုအိတ်နေကြအချိန်နေမဟုတ်ပဲနဲ့အမဖြစ်ခဲ့ဘူးတယ်လေစောက်နေရလေအဲ့လိုမျိုးရှိတယ်အမကောင်လေးက तू ကအရင်ဆုံးစင်ကာပူမှာအခုလှုပ်သွားမလှုပ်ခင် तू က engineering နဲ့ तू UK မှာကျောင်း2နှစ်တက်တယ်အဲ့လိုပြတ်သွားတယ်လေအမတို့တကယ်အတီးပြတ်သွားတာပြတ်သွားပြီးတော့မှနေခဲ့လိုက်တော့ဆိုပြီးတော့မှထားခဲ့တော့မှနိုင်ငံအတီးနေပြေးလာပြီးပြန်လာတွေ့တာအဲ့လိုမျိုးဆိုအဲ့လိုပိုဒီခုနကကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာစောက်ရှောက်ဖို့လေနိဟုတ်တယ်အရင်ရေးကြည့်ရပါဆိုအဲ့ကာလာမှာကိုကထားပါတော့ည7ဆိုအိတ်ပြီကွာသူဖုန်းပြောမလားဆိုပြီးည2နာရီနေပဲကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာထိခိုက်တယ်ဖုန်းပြောဖို့ချိန်ညညာအပေါ်ကြီးပဲကွာကို game site တော့ပြီးမှလိုင်းနိုင်နဲ့တည်ပြီးတာကော်ဖြူလေးကိုအေးဟုတ်တယ်ကိုရအနာအမြဲกว่าလေအေးပူနီကနော်အဲ့နာမကပ်ဘူးနော်အဲ့နာမကပ်ဘူးအဲ့လိုမျိုးကိုရုပ်ပိုင်းဆိုင်ရာကူးဆိုင်ဝင်ရကြပါလို့ကိုအလောက်ကိုလည်း view site တယ်လို့မျိုးကိုရုပ်ပိုင်းဆိုင်ရာကူးဆိုင်ဘာလို့ဟိုထွက်ထားပါဒီအချိန်ညထွက်တယ်ကွာဟိုရီးသားဖြစ်သွားမျိုးလည်းဖြစ်နိုင်တယ်မျိုးလိုမျိုးသူ့ move on ရတဲ့ခါမျိုးရှိတာဗျကိုကဒါပေမဲ့ကို view site တဲ့လူတေချာဝစ်စားတယ်ပြင်ဆင်တဲ့လူဆိုတာတက်မှာဟိုနောက်လူရဖို့လည်းမရှာဘူးမရှာဒီကကြီးထဲမှာကောင်းနေမလေးရှော့လေးများများကြီးပဲနောက်လူဆိုတာလည်းအဲ့ဒါပြောရလေအရင်ဆုံးကိုချက်တဲ့အရင်တင်လိုက်ချက်သွားပြီဆိုရင်မရှာတော့ဘူးဒါပေမဲ့ပူနီရောမမရောတခုအကြံပေးနေတာကွာဒီတယောက်ကိုမမေ့သေးခင်နောက်တယောက်ကိုလေအဲ့လိုမျိုး yes အဲ့လိုမလုံအစားထိုးတာမျိုးဘာညာမျိုးတော့မလုံနဲ့လုံးဝမလုံနဲ့အဲ့ဒါလေဘာသာနိုင်ကျင်တာလို့ခေါ်တယ်သူများကိုလည်းအနိုင်ကျင်တာဟောမိတ်သူများကိုလည်းအနိုင်ကျင်တာကွာကိုကလည်းကိုသိရမလားဘယ်ပြောမလဲကွာငင်းစရာပေါ့နော်ဟိုကောက်လေးဆက်လေးပေါ့ပူနီ please use me အဲ့လေအတုံးချပါဒါပေမဲ့အတုံးမချဘူးပူနီကဘာလို့ဆိုဟိုတယောက်ကြီးကိုခေါင်းထဲမှာတွေးနေမယ်သူနဲ့တွေ့လဲဟိုတယောက်ကိုခေါင်းထဲမှာတွေးနေရမလားပူနီအဲ့တော့ဒါကြီးရက်ဆက်လာကြတယ်လေနော်အဲ့ဒါမို့အဲ့လိုကာလာမျိုးပါပေါ့နော်ဒီတယောက်ကိုအရင်ဆုံးအမလည်းအသေးခွဲခဲ့တော့မယ်လေဝါမအမျိုးရတဲ့လောက်ကမှာလုံးမှာဒါမှမတင်တက်ပြီးတော့မှလုံးမှာခုနဲ့တင်တက်ချင်တယ်အေးတက်မယ်ထိုင်းသွားမယ်လို့ညထိုင်းမှာတက်ကြမှာထိုင်းသားပြီးဖြတ်လိုက်ပါဦးကဟာကျန်းကိုမလုပ်ပါနဲ့ဟဲ့မဟုတ်ကြည့်ပါဟောကြာအောက်ကလေးနည်းနည်းလေးပဲသူကအမြဲတာရဲ့ငါကအိမ်မှာတက်လို့ရှိရင်နိုင်ဝတ်ပဲလားဟုတ်ပါဘူးတက်နေကြမှုန့်လို့လေးပုံနေကိုမျက်လုံးထားကိုတိသွားမိန်းကလေးတွေအကုန်လှသွားရပါလေတော့ကဲ finish လက်ခန်းနေနှာခေါင်းမှာလေးပင်ပြီးကြောင်းတက်သွားပါဒီအောင်သိုးကြလားပုံနေလိုက်မယ်ထင်လားပုံနေနဲ့နတ်ရမ်းနတ်မှာဟိုစိုးကြည့်ကြမလားရုပ်ရှင်ကားရဲ့ဗီဒီယိုမှာလည်းပြန်ကြည့်နည်းနည်းလေးတော့ရတမ်းခါလာရနော်နည်းနည်းပဲအဲ့အဆင်ပြေပါတယ်တခုလုံးမစိုးနဲ့ဟိုပူဒီပါဆိုးတာလည်းနှကိုင်းနေတင်လားအနီအောင်ဆိုလိုက်တင်နော်ဒါဆိုအဆင်ပြေပါတယ်ကောင်းဆုံးနည်းနည်းပုတ်ကလေးပြအရာနည်းရိငိမ်သွားပါမမအခုလိုမျိုးပေါ့နော်ဒီလိုမျိုးပူနီတို့အဲ့လိုမျိုးပြင်ပြီးရ influencer လို့လုပ်နေနေလေအဲ့လိုဘာဘယ်လိုမဲ့ဘလို့ကြောင့်နဲ့စားလုံမယ်ဆိုပြီးတော့ idea ချင်းတိုင်းနဲ့ထွက်သွားတယ်တဲ့မှာဘယ်ကနေဘလို့မမကလေးတွေကလှုပ်ချင်တာမမကလေးတွေကလှုပ်ချင်တာအင်တာဗျူးကြည့်ပွဲပုံနဲ့တည်ရကလေးကလှုပ်ချင်တာဆိုတော့လှုပ်ဖို့ဒိုင်းလေးပဲသွားကြတော့မမအလုံးမှာမပျော်တာတော့တာကွာမိုးတွေကကွာအလုံးလို့ရှင်လူတွေကတခါလေကြားလို့ရှင်အဲ့လိုမျိုးစက်ရုပ်လို့ဖြစ်တယ်မလားခါလေးပေါ့တော့ကိုမကြိုက်တဲ့အလုပ်တစ်ခုလုပ်နေရလို့ရှင်ကွာမနက်ဆိုရင်မိုးဆိုဖူးတိုင်ကိုမနက်9ည9နာရီခွဲဆိုတော့မနက်ဆိုလို့ရှင်မိုးနိုးလာနဲ့
တယ်မလားစက်ယူတီတရုတ်လိုပဲကွာငါဒါတွားရမယ်ငါလာစားအဓိကအလုပ်ထက်လာစားပဲပေါ့လာကုန်တဲ့ရက်ကိုမိုးကမျောပြီးအလုပ်သွားတာလေပြီးလို့ရှိရင်မနက်ဆိုရင် no light breakfast စားတယ်ပြီးထမင်းကြိုင်နဲ့ ferry စောက်တယ်ပြီး ferry စီးတမနက်အလုပ်လုပ်တယ်ပြီး lunch time ရောက်ထမင်းစားတယ်ပြီးတော့လှုပ်လုပ်တယ်ပြီးပြန်တယ်အေးအိမ်မှာအိတ်တယ်အဲ့လိုမျိုးလဲပဲနဲ့ကြောက်ကြတော့ passion ကပျောက်တာအစာပိုင်းကလေးကမိုးကဒီလိုမျိုး full time job တွေနဲ့ပတ်သက်ပြီး passion ကအရင်တော့မရှိခဲ့ဘူးမိုးဖြစ်ချင်တာကဒီလိုမျိုး camera နဲ့အလုပ်လုပ်ရတဲ့အလုပ်တွေလုပ်ချင်တာဆိုတော့မရှိခဲ့တဲ့ခါကျတော့နောက်ပိုင်းကျတော့မိုးကစဉ်းစားတာပေါ့နော်ငါတက်ကလည်းပြောရရင်25ပြည့်တော့မယ်ပေါ့နော်အဲ့တော့ကျတော့25မပြည့်သေးဘူးငါမလုပ်ဘူးဆိုလို့ရှိရင်ငါတကယ်လို့တေဝါခဲ့လေငါကျွတ်မှာမဟုတ်ဘူးနောက်တစ်ခုကကြတော့ငငယ်လေးတွေကလှုပ်ချင်တဲ့အလုပ်ကိုတစ်ခုမှမလုပ်ရင်နောက်ကို never ဆိုပုံစံနဲ့မိုးကစလိုက်တာလုံးဝစဒါပေမဲ့ကန်ကောင်းချင်တာပေါ့နော်ကန်ကောင်းချင်တဲ့ခါကျတော့အားပေးတဲ့လူတွေနဲ့တော့တွေ့တာအားပြင်းတော့တွေ့တော့မိုးကအခုလိုမျိုးဖြစ်သွားတာပေါ့နော်လေတင်မှုအားရရှိသွားတယ်အမြဲတမ်းတင်လို့ရနေတာပေါ့နော်သူရန်သူကသူ falling in love ဖြစ်နေအဲ့လိုပေါ့အဲ့လိုဖြစ်ကမှာဖြစ်တယ်လေအဲ့လိုဖြစ်ကမှာကိုပဲ falling in love လိုက်တော့အဲ့လိုကွာသီလားဆိုတော့အဲ့ကနေမှမိုးကပြောလိုက်ကတော့အဲ့လိုက်ကနေမှမိုးကဒီလိုမျိုးဖြစ်လာတယ်ဒါပေမဲ့အားပေးတဲ့လူတွေကျေးဇူးကြောင့်ပေါ့နော်မိုးလှုပ်ချင်တာလေးစပ်ပြီးလှုပ်ခွင့်ရနေတာပေါ့အဲ့ဒါကြောင့်တကယ်လို့ကိုလှုပ်ချင်တဲ့အရာရှိတယ်ကိုဝါသနာပါတဲ့အရာပဲကွာ marketing ဝါသနာပါလားကိုကဘယ်လိပ်ဖြစ်ချင်ဘယ်လိပ်ကားတယ်လို့ဖြစ်ချင်တာလားဘာလို့ဖြစ်ကွာသိရမလားကို business အရာကိုဖြစ်ဖို့အတွက်ကိုမတုံဆိုင်နဲ့လှုပ်ချပလိုက်အကျိုးပေးလို့ရှိရင်အောင်မြင်လိမ့်မယ်အကျိုးမပေးလို့ရှိရင်လည်းစက်ကြိုးစားနေအချိန်ရောက်လာရင်ဖြစ်သွားလိမ့်မယ်ဆိုအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဒါကွာဒီ influencer လည်းဒါလုပ်နေပြီပြီးတော့အဲ့လို relationship လည်းမဒီလိုမျိုးရှိနေတာဆိုတော့လေ balance လုပ်ရမျိုးလည်းရှိမှာပေါ့နော်ရှိတယ်ဆိုဘယ်လိုပြောမလဲမဘဲအကယ်ဒီပြန်လာပြီဆိုလို့ရှိရင်ဒါဘာဖြစ်ဒိတ်မှာပဲလေဆိုဘုန်းကြီးတို့ဒီအဒိတ်မှာကြတော့လို့ဒိတ်လုပ်ပေးတဲ့ service တွေတော်တော်များထင်တာအဒိတ်မှာကြဒီဟာကြီးမဲ့ဘယ်လိုပြောမလဲဟို relationship ရှာရတယ်မဲ့ relationship ရှိပြီးသားလူတွေဒိတ်လုပ်ပြချင်လို့ coffee date တို့ dinner date တို့ပြီး craft date တွေလေလက်မှုပစ္စည်းလေးလည်းမကိတ်မှုတွေပါဖုတ်ဝိုင်းအဲ့လိုမျိုး date မျိုးတွေရှိရယ်ဟိုပြပြမဲ့ဟိုကိတ်မဖုတ်ရင်တော့မရတဲ့မှာ craft လောက်တာလေပကြီးဆွဲတာဘာညာ something တဲ့ you know ကိုကြတဲ့စာရေးကိုကြတဲ့ဥစ္စာလုပ်အဲ့လိုပြအဲ့လိုမျိုးကြာအဲ့လိုမျိုးအတွက်စီစဉ်ပြရတယ်ရှယ်ဒါကြောင့်နောက်ကကျတော့ဟိုပါ date အတွက်လည်းလှုပ်စီစဉ်ပြတဲ့မှာအဲ့လို decoration တွေပါတယ်အဲ့လိုအဲ့တော့ကိုသွားခြင်းတဲ့ပုံစံကိုဈေးပေါ်တော့မူတည်သွားတာပေါ့နော်အဲ့လိုမျိုးရှိရဆိုတော့မကယ်ပြီးဒီမကောင်လေးကပြလိုက်မကလည်းအဲ့လိုမျိုးကိုအလုံးနဲ့မအားတော့ဆိုင်အစ်စ်တွေဘာတွေလဲမသွားပြတော့အပြင်နဲ့တိတ် family မဖြစ်နေဘူးဆိုလို့ရှိရင်အဲ့လိုသူနဲ့ date လုပ်ရှင်တယ်ဆိုလို့ရှိရင်လို့အတိတ်မှာလေဘယ်လိုမျိုးပုံစံမျိုး date မျိုးမှလိုချင်တယ်ကိုကြိုက်ရလားဒီဘက်ကဘယ်လိုစီစဉ်ပေးစေချင်တယ်ပေါ့နော်အဲ့မေးချက်ပေါ့သိချင်လို့ဟုတ်လားမကကြောက် date ဆိုရင်တော့ coffee date ကြိုက်တယ်မ boyfriend ကကြောက် तू ကအရန် introvert လွန်းတာအလွန်ကျူး तू ဆိုတော့ तू အဲ့လောက်ကြီးထိုင်လဲလေမစားမယ်ဆိုလဲ3 4 5စားပြန်မလေးစားပြီလားပြန်မလေးအဲ့လိုလူသားမျိုး तू လေမိုးကြတော့ဟိုအောက် going ဖြစ်တဲ့စကားရများတယ်လူစကားတွေပြောချင်တာတယောက်မျက်နှာတယောက်ကြည့်တက်လို့မို့ဖေဒီမျက်နှာမြင်ဘူးနေတာဘာလို့ကြည့်မှလဲသိလားအဲ့လိုမျိုးအရင်လေ तू ကလေဟိုလိုဘယ်လိုပြောမလဲအဲ့ဒါမတက်တာကွာဒါပေမဲ့အရေးအကြောင်းကြုံလို့ဖုန်းဆက်လိုက်တော့တက်ချင်းလာပြီးရပေါ့ဒါပေမဲ့ကျတော့အဲ့လိုမျိုး date တစ်ခုအနေနဲ့ရှောက်သွားမယ်ရှောက်စားမယ်ဆိုတော့မကြိုက်ဘူးဒါပေမဲ့အစားကောင်းတောက်ကောင်းရှိတဲ့နေရာလေးတွေသွားစားခြင်းနဲ့အတူတူပြီး coffee တောက်မယ်ဒီလောက်ပဲဟိုလိုမျိုးလက်မှုပညာနဲ့ကိတ်မှုတွေလိကိတ်မှုတွေဖုတ်သူအဲ့ဒါလောပါသလားမပါဘူးအစားပဲစားဖို့စဉ်းစားနေဆိုအဲ့လိုမျိုးအတိတ်မှာကျအဲ့လိုမျိုး couple အတွက်လည်းဘယ်လိုမျိုး safe ဖြစ်အောင်ပေါ့နော် couple တွေရောဒီ relationship ရှာပြီးတော့ coffee တောက်လို့နေတယ်တွေ့ကြမှာကိုယ်ဆိုင်ပုံမှာသူတို့နဲ့လက်တွဲထားတဲ့ coffee ဆိုင်ရန်ကုန်မှာရှိရပေါ့နော်ဆိုတော့အဲ့လိုမျိုးနေချိတ်ပဲတော့နှစ်အောင်လုံးရမယ်လုံခြုံရေးအတွက်လည်းဒါစိတ်ချရတယ်လေဒီနေ့ခေတ်ဒီခါကြီးမှာတိတ်လောက်ကနဲ့အနေနဲ့ညားရပါဆိုအဲ့မျိုးမကကိစ္စပြပါပါချစ်သူတွေလည်းဖြစ်နေပြီဆိုတော့လေဆိုတော့မလို့ရှင်း coffee date ပဲပေါ့ coffee date ပဲအရင်အလုပ်ရှင်ဆိုအရာတခုရှိအခုဆိုမလုပ်ရသေးဘူးအဲ့ဒါလေးမျိုးလေးကန်းကြေသွားပြီးတော့လက်လေးဆွဲပြီးကန်းကြေမှာလမ်းရှာပြီးစကားလေးပြောပြီးတော့ခင်းပြီးတော့ picnic အဲ့လိုမျိုးလေး beach day အဲ့လိုလေးအရင်လောက်ချင်တာမလုပ်ရသေးဘူးအတိတ်ကစီစဉ်ပေးတဲ့နော် package တယ်မှာထည့်တယ်အရန်မိုက်တယ်အဲ့ဒါလေးကလေတဲ့မလားကြားနော်ကိုရီနှစ်ယောက်ပဲလေပင်လယ်သံလေးတွေနဲ့စကားလေးပြောပြီးရ time ရောမအေးလေးတောက်တာဖြစ် coffee တောက်တာဖြစ်တည်ရမလားအဲ့လိုမျိုးလေးပီစာလေးတူဖတ်အဲ့လိုလေးလို့ချင်တာမလုပ်ရသေးဘူးခုတည်းကျမယူမလုပ်ရမလားမသိဆိုအဲ့လိုဘယ်လိုဒီ date မှာဆိုရှင်အဲ့လိုမျိုးရှိရပါတော့ဆိုဒါဒီနေ့ topic ကိုပြန်ပြီးပွင့်ကနေပြန်သွားရမယ်ဆိုလို့ရှိရင်နောက်ဆုံးအနေနဲ့ပေါ့နော်ဒီစုံတွေကထွက်ဖို့လို့စူးစမ်းနေတဲ့လူတွေကိုမမအနေနဲ့အကြံပေးရမယ်ဆိုလို့ရှိရင်ဘာပေးချင်လဲဟိုအပွင့်လင်းဆုံးတစ်ချက်တည်းနဲ့အကုန်လုံးတိကနေထိသွားတာမျိုး
ဒီစုံနဲ့ထပ်ဖို့ကြိုးစားနေတဲ့လူတွေဆိုရင်နံပါတ်1မူပြောချင်တာကကိုအရင်ချစ်ပလိုက်ပါပြပြဟိုကပိုးစုပတ်သက်ကိုချစ်ပလိုက်လက်သေးသွားလို့လိုက်ဒီနေ့လက်ပြန်စုံလို့ဒိတ်ထွက်ပလိုက်နောက်နေ့ shopping ထွက်ပလိုက်မဟုတ်ရင်ကိုယ့်ဘက်ကိုစားချင်တာတွေဝယ်စားပလိုက်ကိုချစ်ပလိုက်လို့ရှိရင်လေဒီလိုမျိုးကိုခံစားအောင်လုပ်နေတဲ့ဒီလိုမျိုးဟာလေးတွေကဘာမှမဟုတ်တော့ဘူးကိုချစ်ပြီးသွားလို့ရှိရင်မိုးကပြီးသွားလိမ့်မယ်ပြီးသွားတဲ့အခါကျတော့အဲ့ခါကျရင်ကိုကမတိလိုက်ပဲနဲ့ကိုချစ်မိသွားတဲ့အတွက်သူ့အလိုလိုကလေသူ့ပေါ်မှာရှိ interest ကယော့သွားမိုးကဖြည်းဖြည်းနဲ့ကိုမနဲ့ကိုထွက်နိုင်သွားပြီးတော့ကိုအတွက်ကောင်းတဲ့လူ attract လုပ်နိုင်သွားအေးပါပြီးပါစတဲ့သိရမယ်ပလဲကြတော့ဘာကိုအကြံပေးခြင်းလဲဆိုတော့ရန်လှနေလို့မာနကြီးွားပြီအေးပါဆိုတော့ဘာပြောခြင်းလဲဆိုတော့ကိုနေကလွယ်မယ်ရသမျှ result တိုင်းကိုဘာလို့ပြောရသမျှအဖြေတိုင်းကိုလက်ခံနိုင်စွမ်းရှိဖို့ရေးကြပါလို့ဆိုတော့ဟုတ်တယ်ဟိုဒါပူနီအပွင့်နေဆိုတာပူနီအတွေ့အကြုံရပါနော်လူတယောက်ကလေကိုယ့်ကိုပြန်မကြိုက်တယ်သူကလူဆုံးမဖြစ်သွားဘူးကွာဟုတ်တယ်နှစ်မျိုးရှိတယ်တောက်ကကြတော့ကိုယ့်ကိုလုံးဝပြပြသားကွာအဲ့လိုမျိုးသူချစ်သူအနေနဲ့မမြင်နိုင်ဘူးတကယ်ချင်းလိုပဲမြင်နိုင်တယ်အဲ့လိုမျိုးပြောလို့ကျေးဇူးတရားမယ်ဒါပေမဲ့နောက်တစ်ခုလူဆိုတာဘာရှိလဲဆိုတော့မပြောဘူးမတဲမကွဲလို့လောက်တာမယ်အဲ့ဒါမျိုးကတော့လုံးဝယောက်ျားလေးပဲမိန်းကလေးပဲကောင်းတဲ့လူမဟုတ်ဘူးလုံးဝကောင်းတယ်ဘာလို့ဆိုတော့သူမြောက်ကွာမျောလင်းချက်အမားကြီးပေးရမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးလူနှစ်မျိုးနှစ်ဆရှိရပါတော့ဘာဖြစ်ကိုကဖွင့်ပြလိုက်တယ်ဆိုလို့ရှိရင်လေအဖြေကိုရလာတဲ့အဖြေကိုလေလက်ခံနိုင်မှုအရေးကြီးတယ်။ तू ငါ့ကိုမကြိုက်လို့ရှိရင်လည်းအော် तू ကလူဆုံးမမဟုတ်တာငါသူ့ဗီလိန်ဆက်မသွင်းနေဘူးသူ့နာမည်တွေလိုက်ပြီးပတ်ဝန်းကျင်မှာအပုံမခန့်တင်အောင်ပြောတင်တယ်။နောက်တစ်ခါကျတော့အဖြေရကွာလို့ yes နဲ့ no နှစ်မျိုးပဲရှိတယ်။ maybe ဖြစ်နေပြီဆိုရင်ထားလိုက်တော့မှမသိအဖြေကတကယ်တော့ no ပဲ maybe ဆိုတာ no ပဲ maybe ဆိုတာ no ပဲသူတောက်တခြားဝင်မင်းလို့ဆိုတော့သူအခြားအကောင့်တွေနဲ့အဆင်မပြေမှကိုရှိတာလေကိုခါစားတဲ့ကိုတည်ရမတည်ရလို့မရှိဘူးဟုတ်တယ်ဟိုယောက်ျားလေးဆိုလို့ရှိရင်လည်းတခြားဘယ်လိုမဲ့ကောင်မလေးနဲ့အဆင်မပြေမှနောက်ဆုံးခုနပြောဆိုပိုနီကိုဘူတာပြန်ဆိုင်ဆိုမျိုးကနော်အဲ့လိုမျိုးပြန်လာနိုင်မျိုးရှိရကြမို့လို့လေ yes နဲ့ no နှစ်မျိုးပဲရှိရယ်ဟိုလိုမျိုး yes ဆိုလို့ရှိရင်ဒါဝမ်းတာတကယ်ဝမ်းတာအဲ့လိုမျိုးဝမ်းတာ no ဆိုလို့ရှိရင်ကွာလက်ခံရမယ်ကွာပြီးတော့မမပြောဆိုပဲအဲ့လိုမျိုး no ဆိုအဖေရလိုက်တဲ့အခါမှာကိုကဘာလောက်ကမှလဲဆိုရင်ခုနပြောကိုအပြေးဝါချစ်လိုက်ဟုတ်တယ်အလုပ်တွေလုပ်ချလိုက်ပြီးကိုအချိန်ပေးတွားတကယ်ချင်းနေတွေ့အဲ့လိုမျိုးဆိုတော့ထွက်ပြငါဘွားရအဲ့လောက်လည်းမစိုးပါလားငါအဲ့လောက်ရှင်းတာလည်းအချိန်နဲ့နှမျောစရာခဏချက်မျိုးရရလေအားကြောင့်မို့လို့ပုံနီကတော့အဲ့လိုမျိုးတော့ပထမတစ်ခုကပုံနာပြောချင်တော့ရသမျှအဖြေကိုစိတ်ရင်းလေးနဲ့လက်ခံလိုက်ပို့နောက်တစ်ခုကကျတော့ကိုပြန်ပြီးချစ်တတ်ဖို့ပဲဆိုတော့ကိုချစ်တတ်တဲ့ခါကျလို့ရှိရင်အဆင်ပြေရပေါ့နော်အဲ့ဒါလေးတစ်ခုပဲရှိရဲဆိုတော့အခု miss ကလည်းဖုန်းလာနေဟဲ့မမ boyfriend ဖုန်းဆက်တယ်သွားရမယ်နော်ပုံနီဘယ်သွားမှာဖုန်းတက်ပြောမလို့လေအေးလေပြပြန်လာလေမလာတော့ဘူးတခါလေးပဲသွားတော့မယ်ဘယ်သွားမှာဖုန်းပြောပြီးတော့မမတက်စားလိုက်မလဲသွားတော့ဒီမှာမဟုတ်ပဲကိုတက်စားမှာပေါ့ပုံနီလည်းပဲအပြင်သွားပြီ sorry ပါ baby လေးတတာပေါ်ပြီဟဲ့ဖိုက်တော့ဝါဘာကိစ္စမျိုးလဲညာသူမရှိလဲငါအပြင်ထွက်တာပေါ့နော်ခုကမှန်ကြည့်ဘူးနော်မှန်ဘွားပြောက်သွားလည်းမသိဘုန်းကြီးဒါဒီနေ့ season 1 episode 5နောက်ဆုံးအပိုင်းပေါ့နော် how do you get out of non label ဆုံးပေါ့နော်ဒီနာမည်မရှိတဲ့ဇုံများနဲ့ဘယ်လိုထွက်မလဲပေါ့ဆိုတော့မမပြောရလို့ကိုချစ်တတ်ဖို့ရပြီးခါကြလို့ရှိရင်ပြောနော်အလုပ်တေချာလုပ်ဖို့ရပြီးတော့ဟိုဘယ်လိုပဲရသမျှအဖြေတိုင်းလက်ခံပေးဖို့ရလိုတာပေါ့နော်ဆိုတော့အဲ့ဒါကတော့သုံးသပ်ပါတယ်ဒါပေမဲ့ဆ iam ကတော့မြန်နေမယ်ပြောပြီးတော့ထော်ဟိုင်းဆိုတော့ဘယ်နဲ့ညဘယ်မှသွားကြမရှိဘူးဆိုတော့ဘလော့ကမှလည်း make up လိမ့်ပြီးဆိုတော့ vlog ရိုက်ကဆိုတော့တောင်းနေလို့ရှိရင်တော့ကော vlog ရိုက်မှာပေါ့နော်ဆိုတော့ဒီနေ့ဒါပုံမျိုး season 1ရဲ့ episode 5ခုလုံးပြီးစာမနေပဲဘုန်းနဲ့နည်းထက်ချီလိုက်မယ်နော် crew နဲ့ထက်ချီလိုက်မယ်အစပုံနေလေးအရန်ဆိုရင်ဘာလို့ဆိုပုံနေရတာပထမဆုံး debut show လေးဖြစ်တယ်ကွာပြီးတဲ့ခါကျနောက်တစ်ခုကဘာလဲဆိုပုံနေလုံနိုင်ပါမလားပြီးနောက်တစ်ခုကကြတော့ပေါ့နော်အဲ့လိုမျိုးဟိုဘယ်လိုပြောမလဲလာတဲ့ guest တွေကငါသူတို့စိတ်ဝင်စားအောင်ဆွဲခေါ်နိုင်ရပါမလားချို့ကြ guest ကစကားနေတဲ့ guest တွေရှိရတယ်ဆိုတော့ပုံနေကအရန်ဆိုရင်ကွာဆိုတော့ပြီးတော့အဲ့လိုမျိုးပုံနေကိုယ့်ကိုတန်ကြဝင်တယ်အခုဒါမှ season 1လေးကိုလေ short ကြည့်ယူလေးတွေအစစရ short ကြည့်ပြီးသွားတယ်တကယ်လေးဝမ်းတာပြီးတော့လေခုလိုမျိုးပုံနေတို့ပေါ့နော်ဒီ show ဖြစ်အောင်မို့ပုံနေကိုလည်းတေချာပြီးတော့ host အနေနဲ့ရွေးပေးရပုံနေတို့ဒီ production crew တခုလုံး producer တွေရော executive producer director အားလုံးလည်းပုံနေတကယ်ကျေးဇူးနေကိုမောဟို진짜ပုံနေလည်းနောက်ထပ်ဘယ်လိုမှကိုဒါအဖနဲ့ပုံနေပြတာကကိုတက်လောက်ခွင့်ရပို့ရအပြတ်မှာပြီးတော့နောက်တစ်ခါကျပုံနေတို့အဲ့လိုမျိုးပေါ့နော်တောက်လျှောက်လို့ sponsor ပေးခဲ့တဲ့အဝတ်စားဆိုလို့ရှိရင်ပုံနေတို့ဒီ SIS Burma တို့ပြီးလို့ရှိရင် main clay အတွက်ဆိုလို့ Reno တို့ပြီးတဲ့ခါကျလို့ရှိရင်လည်းတောက်ဆရာဆိုလို့ရှိရင်ပုံနေတို့လိုမျိုးပေါ့နော်ပေးခဲ့တဲ့လို့စစ်မြင်းပေါ့နော်အဲ့လိုမျိုးဒါတွေလို့ sponsor ပြီးလို့လေတကယ်ပုံနေကျေးဇူးတင်တာဒါလေးကို sponsor ပေးကျေးဇူးတင်မှာပေါ့ကွာဒါပေမဲ့လွယ်မယ်ပုံနေရောလည်းကွာ
လိုအပ်တယ်ကွာကိုင်းနဲ့လက်တွဲပဲ brand တွေလိုအပ်တယ်လေဆိုတော့အဲ့လိုမျိုးခုလိုမျိုးပေါ့နော် sponsor လေးပေးပုံတို့တေချာလေးလीကုညီပြလို့လေတကယ်ကျေးဇူးတယ်နောက်ခွာကြနောက်ဆုံးကကျေးဇူးမတင်မဖြစ်ဘာတူလဲသိလားကြည်နေတဲ့လူတွေ pony followers တွေ pony ဒီ show ကနေကြည်နေတာဘာဖြစ်ကွာ show တစ်ခုလုပ်တယ်ဆိုတာလေကြည်ရလို့ရှိလို့လောက်ကြတယ်ပြည့်လို့မရှိဘူးဘူးမှမလုပ်ဘူး pony ကိုဘူးမှကြည်မှာမဟုတ်ဘူးတည်မှာကြည်ရလို့မရှိတယ်ဘူးမှခေါ်မှာမဟုတ်ဘူးကွာဆိုတော့ခုလိုမျိုးလေဗီဒီယိုအရှိန်ကိုလေအချိန်ပေးပြီးကြည့်လို့လေတကယ်ကျေးဇူးတင်တယ်ပါဆိုတော့ pony follower အကြောင်းတာမဟုတ်ဘူးဆိုလို့ရှိရင် pony ဒီနေရာရောက်လာမှာမဟုတ်ဆိုလေအောက်မှာတကယ်ကျေးဇူးတင်ပါတယ်ဆို pony ကိုသုံးတိုင်းပြောမယ်ဆိုလို့ရှိရင်မနော်ကယ်လီပြောရမှာခုလိုမျိုးဘဘကကူညီပေးတဲ့ဆရာတို့အားလုံးကိုလည်းကျေးဇူးတင်ပါတယ်စပွန်ဆာတွေကိုလည်းကျေးဇူးတင်လို့ကြည့်ပြီးတော့ကျွန်မတို့တမရှင်ပရိသတ်ကြီးကိုလည်းကျေးဇူးတင်ပါတယ်ဆိုတော့နောက်တဲ့ season မှာ pony တို့background လေးရေးချိန်မယ်ပေါ့နော်ဆိုတော့ season 2 မှာဘယ်လို guest တွေလာမှာလဲပြီးတဲ့ခါကျလို့ရှိရင်ဘာတွေပြောမှာလဲပြီးဘယ်လိုမျိုးပုံစံလာမှာဆိုတာတော့စောင့်ကြည့်ဒီမှာပေါ့နော်စောင့်ကြည့်ပြီးလို့လည်း request လုပ်ပါဆိုတော့ pony ကိုလည်းနောက် season ထပ်ခေါ်အောင်လာကြမှာလို့စောင့်ကြည့်လို့လည်း rating လိုပဲအဲ့ဒါမျိုးလို့ဘာဖြစ်ကျေးဇူးများတော့ဘူးကိုမောကျေးဇူးတင်ပါတယ်ဆိုတော့ဒီနေ့ season 1ဒီလောက်နဲ့ပြီးပါပြီတတာ bye bye